mingla ba shin <im> jama ga amiba tadinne media gun yet network media group yet apasen radio season ga nei chu so ba de jama ro ya apasen radio season ga ro tain da data riga aphet pyet twi ne sat sat de tadin twi go su zi tin set pe nei de season me phit par de di da bat tin set pe me tadin twi ga ro shwan phi ne myaw paing เจ้าမဲမြို့နယ်တောဆန်ကျေးရွာအုပ်စုရဲမှာစစ်ရှောင်ပြည်သူ900กว่าလောက်ရောက်ရှိနေတဲ့တဲ့င်ကချင်းပြည်နယ်ဝိုင်းမော်မြို့မှာတော့အိမ်စ်တက်ပွဲလုပ်ဖို့အတွက်ပြင်ဆင်နေတဲ့နေအိမ်တလုံးကိုစစ်ကောင်စီတပ်တွေကဝန်ရောက်ပြီးတော့ကလီးငယ်တွေအပါအဝင်လူဦးရေအရောက်30ခန့်ကိုဖမ်းဆီးသွားတဲ့ဆိုတဲ့တဲ့င်ကရားပြည်နယ်မှာတော့ဂရီနီတက်မရုံနဲ့စစ်ကောင်စီတပ်တို့အကြတိုက်ပွဲဖြစ်ပွားခဲ့တဲ့တဲ့င်နဲ့အတူတိုင်းမင်းဒေသတွေကကြားစစ်ဝင်စားဆရာတဲ့တဲ့င်တွေကိုပင်ဆက်ပြီးတော့မှဖြစ်ပါတယ်ရှင် ကြလားကုန်ပိုင်းကနေအခုရက်ပိုင်းအတွင်းရှမ်းပြည်နယ်မြောက်ပိုင်းကျောက်မဲမြို့နယ်တောဆန်ကျေးရွာအုပ်စုအတွင်းမှာ SSPBTNL ပူပေါင်းတက်တွေနဲ့ RCSS စတက်ဖွဲရိုးအကြာကတိုက်ပွဲတွေကြောင့်ဒေတာခံပြည်သူ900နီးပါးလောက်ဆစ်ပီးတိမ်းရှောင်နေကြရပါတယ်ကျောက်မဲမြို့နယ်တောဆန်ကျေးရွာအုပ်စုကတိုက်ပွဲကြောင့်မိုင်းငေါ့မြို့နယ်ကွဲမှာရှိတဲ့ကျေးရွာကဘုံကြီးကျောင်းတွေမှာဆစ်ဆောင်တွေ900နီးပါးလောက်ရောက်ရှိလာတာဖြစ်ပြီးဆစ်ဆောင်ကလေးငယ်တွေနဲ့အမျိုးသမီးတွေအတွက် စီဝါရီဆောင်တွေနဲ့အရာကင်းတွေအေးပေါလိုအပ်နေတယ်လို့အကူအညီပေးနေသူတွေကပြောပါရတယ်။ထွပပြိတိန်ဆောင်လာတဲ့စစ်ဆောင်တွေကတော့တော့ဆန်ကျေးရွာအုပ်စုတွေကတော့ဆန်ကလော်ဝိုင်းမိုင်းကုံချုံးကျေးရွာအုပ်စုတွေကနန်းဖြစ်ချုံးရွာနဲ့ညောင်မောင်းကျေးရွာအုပ်စုတွေကညောင်မောင်းကျေးရွာကဒေသခံတွေပဲဖြစ်ပါရတယ်။အခုဆိုရင်သူတို့တွေကိုမိုင်းကုံမျိုးနယ်ခွဲတွေကဘုံကြီးကျောင်းတွေနဲ့ရှမ်းစာပေရင်ကျမှုကျောင်း၅နေရာလောက်မှာနေထိုင်မှုအတွက်ပြင်ဆင်ပေးထားရတယ်လို့သိရပါရရှင်။ ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မိုင်းနာကျေးရွာမှာတော့အင်သည့်တက်ပွဲပြုလုပ်ဖို့ပြင်ဆင်နေတဲ့နေအိမ်တအိမ်တွင်းကိုစစ်ကောင်စီတပ်တွေကတနပ်ပစ်ဖောက်ပြီးတော့ဝင်းရောက်ဖန်းစည်းမှုတွေပြုလုပ်ခဲ့တဲ့အတွက်အင်ရှင်မိသားစုဝင်တွေနဲ့ဒီကျေးရွာရဲကဒေသခံပြည်သူ30နီးပါးလောက်ဖန်းစည်းခံရရတယ်လို့ဒေသခံတွေကပြောပါရဲဟုတ်လို့ရှိ့အဲ့ဆူရရောအိုးတားလာရဲဆင်ကျင်တယ်ရတော့တကတဲ့အင်ဒီပါဖလဲရှယ်ဆိုရမောရအိုးတားလာရဲမပတ်တဲ့အိမ်က အဲရေး down လာအချိန်လာလာလုပ်မှာပေါ့နော်အဲတော့မင်းဒီမှာလောက်လာတော့ညနေနဲ့ညရှိနေတော့မင်းမိတ်ကလေးလမ်းသာတွေကမင်းလေးကမနက်ခေါယ်ကအာဏာကျွန်တော်တည့်ရနေမနက်ပိုင်း၄နေကျော်အချိန်ခန့်ကအဲ့ဒီအိမ်တစ်တက်ပွဲလုံးမဲ့နေအိမ်တအိမ်ကိုစစ်ကောင်စီတက်တွေကအင်အားအလုံးကြီးနဲ့ည၇တပိုင်းလောက်ကဲကပိတ်ဆို့ထားပြီး မနက်၄နာရီကျော်လောက်မှာတနက်ပြက်ဖောက်ပြီးတော့ဖန်စီခေါ်ဆောင်သွားချင်းဖြစ်ကြောင်း။ဒါရောက်ဖန်စီတဲ့အခါမှာလည်းအချုပ်ကားတစ်ခါတည်းပလာပြီးတော့အသက်၁၆နှစ်အောက်ကလေး၅ယောက်ထပ်မင်းရဲ့အပါဝင်ရွာထဲကနေလာရောက်ကူညီချက်ပြုတ်ပေးနေကြတဲ့လူကြီး၃၀ခန့်ကိုလည်းအဲ့ဒီအချုပ်ကားနဲ့ပဲတခါတည်းဖန်စီခေါ်ဆောင်သွားတယ်လို့ဆိုကြပါရဲ့။အခုလိုမျိုးစစ်တပ်ကဝင်ရောက်ဖန်စီမှုတွေပြုလုပ်ခဲ့တဲ့အိမ်ကဥသောအောင်ဆိုသူရဲ့အိမ်ဖြစ်ပြီးသူ့ရဲ့အိမ်ကလက်ရှိစစ်ကောင်စီကခန့်အပ်ထားတဲ့ အောက်ချုပ်ရေးမှုဥတိုက်တောင်ရဲ့အိမ်နီးမှာရှိတာဖြစ်တယ်လို့ဒေတာကန်တွေကပြောပါရဲ။ဘာအကြောင်းကြောင့်အခုလိုမျိုးဖန်းစည်းခေါဆောင်သွားတယ်ဆိုတာကိုတော့မသိရသေးဘူးလို့ဒေတာကန်တွေကဆိုပါရဲ။ရှွကချင်းပြင်းတဲ့ဘက်ကနောက်တဲ့တည်င်းတပုတ်ကတော့မင်းစနာမျိုးအဝယ်၂၂မိုင်စူပောင်းဂိတ်ကိုကချင်းလွတ်လပ်ရေးတက်မတော်ခရယာရေးတက်ရင်စက်တစ်ကဇွန်လ30ရက်နေ့မနက်9:00နာရီလောက်မှဝင်းရောက်တိုက်ခတ်ရမှာတော့အရက်သားတူရဲတူအသေးဆုံးပြီးတော့ထိခိုက်ဒဏ်ရာရရှိသူတွေလည်းရှိတယ်လို့ဒေတာကန်တွေကပြောပါရဲ။ ၂၆တိုင်ဂိတ်နီးကစားတောက်ဆိုင်၂ဆိုင်ကအရက်သားတအူးကတော့ဒေဆုံပြီးတော့တအူးကထိခိုက်တံရရရှိခဲ့တယ်လို့ရဲတရောက်တေပြီးတော့ရဲတရောက်ကတော့ထိခိုက်တံရရရှိခဲ့ပြီးအဲ့ဒီနားမှာရှိတဲ့ကားဒစီမီးလောင်သွားပါတယ်။နောက်ပြီးအဲ့ဒီအနီးမှာရှိတဲ့တခြားကားလေးစီးကတော့တနက်တွင်နဲ့ပြိခတ်ခံရရတဲ့အတွက်မန်နေ क्वे ပြီးတော့ပျက်စီးသွားတယ်လို့မျက်မြင်ဒေတာခံတအူးကပြောပါလေ။ကြံရရဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်နိုင်ယူဝက်ကနှစ်ဖက်ကြားအပြန်လည်ပြိခတ်မှုတွေလည်းဖြစ်ပွားခဲ့ပြီးတော့ ကလန်ကိုလည်းမနက်ပိုင်းစနေရီကျော်အတီပိတ်ထားခဲ့ရတယ်လို့သိရပါရက် KIA တက်ရင်7တကကြွားရောက်ပိတ်ခတ်ခဲ့ရတယ်နဲ့ပတ်သက်ပြီးမှန်ကန်ကြောင်းဒါပေမဲ့အသေးစိတ်ကိုတော့မသိရသေးဘူးလို့ KIA တို့တရင်းနဲ့ပြန်ကြားရေးတာဝန်ခံဘူမူဂျီနော်ဘူးကအတိပြုပြောပါရက်၂2မိုင်စူပေါင်းဂိတ်ပိတ်ခတ်ခံရပြီးတဲ့နောက်နေ့လယ်တနအီလောက်မှာတော့စစ်ကောင်စီတက်က KIA တက်ရင်7နေရာရုံနဲ့ကဆုတ်ကျေးရွာအနီးမှာလေရင်းနဲ့လာရောက်ပိတ်ခတ်မှုကျန်ဆက်ခဲ့တယ်လို့သိရပါပါရက်ရှင် ပါတီဂရင်းရမျိုးသားပြတ်သော KNPP ကအာနာတိန်စစ်ကောင်စီတက်တို့အကြားဇူလိုင်လ၂ရက်နေ့မနေ့ပိုင်းကလွိုက်ကော်မြူနယ်ထဲမှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ KNPP ကပြောပါရဲ KNPP နဲ့အာနာတိန်စစ်ကောင်စီတက်တို့လွိုက်ကော်မြူနယ်ထဲမှာရှိတဲ့ပန်လောင်းကျေးရွာနေမှာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ဂရင်းရမျိုးသားတူးတက်ရေးပါတီ KNPP ရဲ့ဗဟိုကော်မတီဝင်တူဦးကပြောပါရဲတိုက်ပွဲဖြစ်တယ်လို့ကြားတယ်ဒီနေ့၈လပိုင်းကျော်မှဖြစ်တယ် ကလေကောနဲ့ပြုချောင်းကြပန်လောင်းကြီးရနီမှာလေကောမြူနီထရကလေကောနဲ့ပြုချောင်းကြပန်လောင်းဆိုတော့ယူရရရှိတယ်အဲ့ဒီနီနာမှာလို့ပြောယူရတဲ့တော့မဟုတ်ဘူးတိုင်ပွားအတွက်နှစ်ဖက်ထိခိုက်သေးမှုတွေနဲ့ပတ်သက်ပြီးတော့အတိအကျမသိရသေးကြောင်းအဲ့ဒီ KNPP ဘဟုကော်မတီဝင်ကဆိုပါတယ်ခရယာပြည်နဲ့ கிர ီနီပြည်လွိုက်ကောမြူနဲ့ရှားရောမျိုးကြပွန်ချောင်းအနီ கிர ီနီတက်မတော်မျိုးနဲ့တက်တဲ့စစ်ကောင်စီတက်တို့ကြဇူလိုင်လနေ့ရက်နေ့မနက်၈နာရီအချိန်လောက်မှာ နဖတ်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့ဇွန်လ9ရက်နေ့ပြီးတော့စစ်ကောင်စီတပ် back ကကလလလတးနေကြားဆောင်တက်တဲ့ PNO အဖွဲ့တို့ပူပေါင်းပြီးတော့လုံခြုံရေးအကြောင်းပြပြီးတော့စစ်ရင်အားတူးချဲမှုတွေလှောက်ဆောင်နေတဲ့အတွက်တိုက်ပွဲဖြစ်ပွားရခြင်းဖြစ်တယ်လို့ Krini Information Center KNIC ကထုတ်ပြန်ထားပါရယ်ဇူလိုင်လနှည့်ရနေ့မှဖြစ်ပွားခဲ့တဲ့တိုက်ပွဲကစစ်အာဏာသိမ်းပြီးတဲ့နောက် KNPP နဲ့စစ်ကောင်စီတပ်တို့ကြား၃ချိန်မြောက်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီး မေလ20ရဲ့နှစ်က KNPB နဲ့စစ်ကောင်စီတက်တို့ဟာဆောင်မြို့နယ်ထဲမှာတိုက်ပွဲတစ်ကြိမ်မေလ28ရက်နေ့ကလည်းအဲ့ဒီမြို့နယ်ထဲမှာပဲနောက်တစ်ကြိမ်ထပ်မံဖြစ်ပွားခဲ့ပါတယ်။မေလ20ရက်နေ့နောက်ပိုင်းကစတင်ပြတော့ကရားဂရီနီပင်နယ်ထဲမှာစစ်ကောင်စီတက်တဲ့ဒေတာအခြေဆိုင် PDF တို့အားမှလည်းတိုက်ပွဲတွေစတင်ဖြစ်ပွားလာခဲ့ပြီးအဲ့ဒီနောက်ပိုင်းစစ်ကောင်စီတက်ကပြနယ်ရဲ့ကိုဇက်တိုက်စုတို့စစ်ရင်အတူချက်မှုတွေပြုတ်လောက်လာခဲ့တယ်လို့ က एनवीवी ဘိုဟုကော်မတီဝင်ကဆက်ပြောပါတယ်တို့ချက်မှုတွေအရတော်ရှိပါတယ်ဟိုဒီမြုပ်တွေກະတဲရပါတော့မုတ်ပြထေခုမုတ်ပြနော်လေကောဒီ၆မိုင်း၅မိုင်းဆက်တို့ဖြစ်ဖို့အဲ့ဒီဒေါငခါဖြစ်ကြတဲ့ကသူတို့တပိဖြစ်သူချက်လာတယ်လေအဲ့ဒီအပီဟိုဒီမဆူရှိချမ်းလက်တူလာနေရှိတယ်ရှားတော့ဒီတူလာနေရှိတယ် အဲ့လိုစစ်အင်အားတူးချဲမှုတွေကြောင့်ကရယာဂရီနီပြည်နယ်မှာရှိတဲ့ဒေတာအခြေဆိုင် PDF တက်တွေနဲ့စစ်ကောင်စီတက်တို့အကြားတိုက်ပွဲတွေပိုမိုပြင်းထန်လာပြီးကရီအမျိုးသားတူတက်ရေးပါတီ KNPP နဲ့လည်းစစ်ကောင်စီတက်တို့တိုက်ပွဲတွေပြန်လည်ဖြစ်ပွားလာခဲ့ပါတဲ့ပြီးခဲ့တဲ့ဖေဖော်ဝါရီလတရနေ့ဟာစတင်ပြီးတော့စစ်တပ်ကအာဏာသိမ်းယူပြီးတဲ့နောက်တိုင်းသာပြည်နယ်တွေမှာတိုင်းသာလန်နက်ကိုင်တော်လရဲ့အဖွဲ့ရုံနဲ့စစ်ကောင်စီတက်တို့အကြား တိုက်ပွဲတွေဖြစ်ပွားလာနေတယ်လို့ပဲတိုင်းဒေသကြီးတွေမှာလည်းအယူကြီးကဖွဲစည်းထားတဲ့ပြည်သူ့ကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တို့ကြားမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့တာဒီနေ့အချိန်ထိဖြစ်ပါရရှင့်2019ရောဂါကူးစက်မှုတွေညှာနေတဲ့မွန်ပြည်နယ်မော်လမြိုင်မြို့နယ်အတွင်းမှာရှိတဲ့စားသောက်ဆိုင်တွေကရောဒီလတိုင်းနှစ်ရက်နဲ့အကြာဆက်တည်ပါဆယ်စနစ်နဲ့ရောင်းချဖို့မြို့နယ်စီပင်သာယာရေးအဖွဲ့ကစာထုတ်ပြန်ပြီးတော့ညွန်ကြားထားပါတယ် covid-19 ယေ COVID ာဂက <laughs> ာကွယ်ထိ ंछ ုံနိုင်ရဲ့အတွက်မော်လမြိုင်မြို့နယ်အတွင်းမှာရှိတဲ့စားတော့ဆိုင်တွေလက်ဖက်ရည်ဆိုင်တွေကိုစိုင်းထိုင်ရောင်းချခြင်းမပြုဘဲနဲ့ပါဆယ်စနစ်နဲ့ပဲရောင်းချသွားဖို့မြို့နယ်စီပင်သာယာရေးအဖွဲ့ကဇူလိုင်လ၁ရက်နေ့ရက်စွဲနဲ့စာထုတ်ပြီးတော့ညွှန်ကြားထားတာဖြစ်ပါတယ်။ရောင်းရဝယ်ရတာမကောင်းတဲ့ဈားထဲမှာအခုလိုမျိုးပါဆယ်ရောင်းရတော့ပိုပြီးတော့ဆိုးသွားတယ်။ဒါပေမဲ့ဘယ်တတ်နိုင်မလဲဒါကကျန်းမာရေးကိစ္စဖြစ်တယ်ဆိုပြီးတော့မော်လမြိုင်မြို့မှာရှိတဲ့ထမင်းဆိုင်ပိုင်းရှင်တူကပြောပါတယ်။ မန္တလေးမြို့လိုပဲကိုဗစ် -19 အတီပြုလူနာ200ကျော်တွေ့ရှိထားတဲ့တံဖြူစီရဲ့မြို့နယ်မှာလည်းစားသောက်ဆိုင်တွေအားလုံးကိုဇွန်လ29ရက်နေ့ကစတင်ပြီးတော့ပါဆယ်စနစ်နဲ့ရောင်းချဖို့မြို့နယ်စီပင်သာယာရေးအဖွဲ့ကညွှန်ကြားခဲ့ပါတယ်ထုတ်ပြန်ထားတဲ့အချိန်ချက်တွေကိုလိုက်နာမှုမရှိဘူးဆိုရင်တော့စီပင်သာယာရေးဥပဒေနဲ့အရေးယူဆောင်ရွက်သွားမယ်လို့လည်းထုတ်ပြန်ထားပါတယ်လက်ရှိမှာမုံကြီးနဲ့အတွင်ကိုဗစ် -19 ကူးစက်မှုဇာတ်တိုင်းမြင့်တက်လာနေတဲ့အခြေအနေကနေ ကောက်ွယ်ထိန်းချုပ်နိုင်ဖို့အတွက်စားတော့ဆိုင်တွေကိုကန့်သတ်လိုက်တဲ့အပြင်ပြည်내အတွင်းကိုဝင်ရောက်လာသူတွေအနေနဲ့လည်းဇူလိုင်လတရနေ့ကနေစတင်ပြီးစျေးမကြီးရဆစ်ဆေးမှုတွေခံယူပြီးမှဝင်ရောက်ကြဖို့ကန့်သက်ချက်တွေချမှတ်ထားပါတယ်။ ဇန်နဝါရီလတရနေ့ကစတင်ပြီးတော့မွန်ပြည်နယ်တဲကို stay at home အိမ်ပြေမထွက်ရသတ်မှတ်ထားတဲ့မြို့နယ်တွေကနေလာရောက်ကြမဲ့သူတွေဟာဆေးရုံတိကျခွဲနေထိုင်မှု quarantine ဝင်ရမှာဖြစ်ပြီးရောဂါပိုးရှိမရှိကိုနှစ်ကြိမ်စစ်ဆေးရမှာဖြစ်ပါတဲ့ဆေးစစ်တဲ့အခါမှာကုန်ကြမ်းတဲ့ဆေးရိတ်ကိုလည်းသတ်မှတ်နှုန်းထားအတိုင်းကာယကရှိတွေကပေးဆောင်ရမှာဖြစ်ပါတယ်ရှင် အစီအစဉ်ကိုတော့ဒီမှာပဲရက်နာမှာဖြစ်ပါရင်ရှင်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကိုနားဆင်နေကြတဲ့မိဘပြည်သူအားလုံး ly ွှမ်းလန်းချက်မိကြပါစေရှင်